ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာဇွန်လ26ရက်နေ့အထိကိုဗစ် -19 ရောဂါပိုးကူးစက်ခံရသူဦးရေ300ကျော်ရှိသွားပြီဖြစ်ပြီးသေဆုံးသူ9ဦးအထိရှိလာခဲ့ပါတယ်။ကိုဗစ် -19 ရောဂါပိုးကူးစက်ခံရသူများပြားလာခဲ့တာကြောင့်လာရှိုးမြို့ပြည်သူ့စင်ယုံကြီးမှာကိုဗစ်လူနာတွေထားရှိကူးသဖို့နေရာအခက်အခဲဖြစ်လာတဲ့အတွက်လာရှိုးမြို့မိုးလုံလေလုံအားကစားခန်းမမှာစနစ်တကျထားရှိကူးသပေးနိုင်မှုလာရှိုးမြို့နယ်ကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးမြို့နယ်အဆင့်လုပ်ငန်းကော်မတီကစီစဉ်နေရလို့သိရပါဗျ။မိုးလုံလေလုံအားကစားရုံကြီးမှာကိုဗစ်လူနာအမျိုးသားအမျိုးသမီး100စီကိုစနစ်တကျကုသပေးနိုင်အောင်စီစဉ်နေကြောင်းဒီနေရာမှာမြို့နယ်ကိုဗစ်ကော်မတီကတာဝန်ရှိသူတွေနဲ့တာဝန်ကျဝန်ထမ်းတွေရဲ့ရုံးခန်းကျန်းမာရေးအဖွဲ့တွေရဲ့ရုံးခန်းတွေရှိပြီးကိုဗစ်ကူးစက်ခံရသူတွေအသုံးပြုဖို့အင်တာနက်ရေးချိုးခန်းတွေကိုလည်းအသစ်ပြုလုပ်နေပြီဖြစ်တယ်လို့လာရှိုးမြို့နယ်ကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးမြို့နယ်အဆင့်လုပ်ငန်းကော်မတီကတာဝန်ရှိသူတဦးကပြောပါရယ်လာရှိုးမြို့မှာကိုဗစ် -19 ရောဂါကူးစက်ခံရသူတွေကိုဇွန်လ28ရက်နေ့ကနေစတင်ကမိုးလုံလေလုံအားကစားရုံမှာရှိတဲ့ကုသဆောင်မှာစတင်ကုသပေးနိုင်တော့မှာဖြစ်ပြီးယောဂါကူးစက်ခံရသူတွေအသုံးပြုနိုင်မှုလိုအပ်တဲ့ဆောင်ခေါင်းအုံးဖြာနဲ့အသုံးဆောင်ပစ္စည်းတွေကိုစေတနာရှင်ပြည်သူတွေကလှူဒန်းနေရလို့သိရပါတယ်။လာရှိုးမြို့မှာဇွန်လ10ရက်နေ့ကနေ26ရက်နေ့အထိကိုဗစ် -19 ရောဂါကူးစက်ခံရသူ300ကျော်ရှိခဲ့ပြီးမြို့မဈေးကြီးနဲ့တခြားရပ်ကွက်တွေမှာရှိတဲ့ဈေးတွေယာယီပိတ်ထားခဲ့ကဈေးဆိုင်တွေမှာလည်းစိုင်းထိုင်စားစနစ်အစားပါဆယ်စနစ်နဲ့သာရောင်းချစေခဲ့တာဖြစ်ပါတယ်။လာရှိုးမြို့နယ်မှာကိုဗစ် -19 တက်ခွဲအတည်ပြုလူနာတွေတွေ့ရှိမှုများပြားလာပြီးပိုးထွေနှုံမြင့်တက်လျက်ရှိနေတဲ့အတွက်မြို့နယ်အတွင်းနေထိုင်သူတွေမိမိအိမ်တွင်သာနေထိုင်ရန် Stay at Home အစီအစဉ်မှာအကျုံးဝင်ကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇွန်26ရက်ညပိုင်းကထုတ်ပြန်ခဲ့ပါတယ်။